ကျွန်တော်တို့ခိုင်စားကစိတ်နဲ့စိတ်နှစ်စင်းလောက်ဟင်းပါရသလိုတစ်စင်းကျော်နေပါရဲ့တစ်စင်းနဲ့ကိုယ်ဆောင်ဖမ်းနေပါရဲ့သုံးပုံတစ်ပုံဖမ်းနေပါရဲ့အေးတိုင်းကျွန်တော်တို့လာပိုက်တင်းနေဆိုကြည့်ဆိုမြို့လာတော့ကျွန်တော်တို့အခုဘူးတီတော်မောင်တို့ကိုမြို့ထားနေပါရဲ့ဘူးတီတော်မောင်တို့မှဟင်းကျွန်တော်တို့ခိုင်စားတိကျွန်တော်တို့ခိုင်မျိုးတို့စုတိကြီးလဲစာစပနေရပါတယ်အဲ့ဒါရတော့တဲ့ပြေတော်တွေကိုဝန်ဆောတဲ့နိုင်ငံတိအနာဂတ်နိုင်ငံတိနဲ့ဝယ်စင်နိုင်ငံတွေကိုကျွန်တော်ကလုံးဝလုံးမရှိပါရတော့နဲ့ကျွန်တော်တို့ဆန္ဒပြပြေတော်ထားတွေကမြန်မာနိုင်ငံပြည်လို့ဝန်ဆောသူများအလိုမရှိကျွန်တော်နောက်တစ်ခေါက်အော်ပါမယ်တခြားကြီးကအလိုမရှိလို့အားလုံးတပန်းတည်းဟောခဲ့ပါမြန်မာပြည်တော်ရဲ့ဝန်ဆောသူများလုံးရှိမြန်မာပြည်တော်ရဲ့ဝန်ဆောသူများလုံးရှိမြန်မာပြည်တော်ရဲ့ဝန်ဆောသူများလုံးရှိဟုတ်ပါရဲ့မြန်မာပြည်တော်ရဲ့ဝန်ဆောသူများကနှုတ်ပြည့်တော်နဲ့ကလာတိကတန်တို့ရခင်စားကိုရေမဆိုင်တော်ကအဆူရကိုတော်ကသူတို့ဘာမတီဖိုက်တယ်ဟုတ်လားအဆူရတောင်ကရချမ်းချင်းတို့ဥပဒေနဲ့စိုက်ဖို့ပြန်ပြီးအတိုင်းမထင်ပါတဲခေါ်ဆောင်ခါလေးတော့သူတို့ကိုရင်ကြလို့ထည့်ရဖို့ရောက်ပဲတော့ကိုကျွန်တော်တို့ကတညီတညတဲ့ကဲခေါ်ခါကြတယ်မဟုတ်ပါလားဟုတ်ပါဘူးကျွန်တော်တို့ကဲခေါ်ခါလို့ရောက်ရင်ကြနာမည်ဟုတ်လားကိုရတဲ့စင်လေးခါလူမျိုးများဆိုဇေယမှာမပါတော့ကျွန်တော်တို့ကအခန်းတပင်းလို့ညီမြင်လို့ဟုတ်လားမကဲခေါ်ခါဆိုပြီးရောက်နာမည်အတေထိုက်လာပါဘူးအတေထိုက်လာပါဘူးရတော့ねကျွန်တော်တို့ကဒီနောက်အားပြီးနိုင်ငံတိကနောက်ပြီးတော့ねပေတော်ကိုဝန်ဆော့တော့ねရဆိုကစိတ်နောက်ပြီးအေးဆိုတော့လေအမနာကျွန်တော်တို့ဆိုလေလုံအားရမဆိုင်ဟုတ်လားရတော့ねကျွန်တော်တို့ကဒီအတောင်းနိုင်ငံတိကနောက်ပြီးဘင်္ဂလီတီကိုနေမေလူကိုပြောင်းနေဟုတ်လားရဲစုကရာတိကိုကျွန်တော်တို့ကရောဆင်ရဖို့ရောဆင်ရပါဖို့ဟုတ်လားရောဆင်ရတဲ့ကမဟာမိတ်နေနဲ့ထားသွားရင်လူတိကလေးတော့ကိုညင်နဲ့ဆောင်ကြပြီးကမဟာမိတ်လူလာဖို့ဖက်ပါတယ်ရောက်တဲ့ဒီကျွန်တော်ပြေခေါ်တယ်မှာနေမေလူဘင်္ဂလီများအလိုမရှိလို့ပါပါလေထဲလို့ကြောင့်ရောက်မစောပြေခေါ်ခဲ့ပါမယ်နေမေလူအကဲပေါဘင်္ဂလီများနေမေလူအကဲပေါဘင်္ဂလီများနေမေလူအကဲပေါဘင်္ဂလီများနောက်ဆုံးနဲ့ကျွန်တော်ကဇာဝပေါ်ဆောင်လေးဆိုလို့ရှိတယ်အခုမြန်မာနိုင်ငံအစိုးရကဟုတ်လား NLD အစိုးရကဟုတ်လားဘင်္ဂလီကိုဘင်္ဂလီလောက်မသုံးရဲ့ဟုတ်လားအကဲဖားဘင်္ဂလီလောက်မသုံးရဲ့ရောက်ပဲဖက်နေပါအစိုးရတာခါလာပါဟုတ်လားကုလသမဂ္ဂလူခေါ်နေညီလာခဲ့မှာရခိုင်ပြည်နယ်မှာအစ္စလာမ်ဘာသာအတိုင်းဝိုင်းပြည့်စုံကြောဘင်္ဂလီကလာကိုဘင်္ဂလီကလာလို့မသုံးမင်းနဲ့ကလာတော့ဖိထားပြီးဘင်္ဂလီလူမျိုးတို့မသုံးမင်းနဲ့အခန်းပင်တွေကမုတ်ခွင်ဘာသာဝင်များဆိုလူမျိုးနာမည်ပြောင်းနေရန်ရှာနာမကတိကျွန်တော်ရခိုင်လူမျိုးကိုတော့ကရခိုင်ပေရခိုင်လူမျိုးကိုတော့ကနာမည်ကို၆ချောင်းလာမသိရခိုင်ပင်နေမှာဗုဒ္ဓဘာသာအတိုင်းဝိုင်းဆိုပြီးသုံးပါတယ်ဒီဆိုတာတောင်းတာပေါ့ရန်ရှာကိုလာဘုသူမသာပါလို့တတိယခဲ့ပါဘူးရောက်ပဲဆုံးတော့နဲ့ကျွန်တော်မျိုးကိုပဲလို့တစ်ခေါက်ဆန္ဒပြခဲ့ပါတယ်မရပါလားမဲရပါလားပေးသေးလို့ရဆောင်ကိုကျွန်တော်တို့လုံးဝမဖြစ်နိုင်ကျွန်တော်ရခိုင်ပြည်ကျွန်တော်ရခိုင်လူမျိုးကျွန်တော်ရခိုင်လူမျိုးဟာမျိုး၆ဆော်မျိုးကိုကျွန်တော်တို့ဇာမင်းနဲ့လည်းမဖြစ်နိုင်ပါအခုဒီဆိုတာဇာဖိုင်းနေဆိုလို့ရှိခဲ့ဟုတ်လားဘင်္ဂလီကဲဖောသမားများဖမ်းနေရတာနဲ့ဘင်္ဂလီကဲဖောသမားများလို့မသောလက်တော်မှာကျွန်တော်တို့ပြည်သူကိုယ်စားလှယ်ဒေါက်ကင်းစောက်ဝဲတောင်းပန်ခါပါတယ်လူကြီးတွေတော့မပြီးပါဟုတ်လားမျိုးသားတွေတော့ကိုယ်စားလှယ်ဥက္ကဋ္ဌမောင်လေးတောင်းပန်ခါရန်ရှာလေးတော့ရောင်းစပါပါဗျအကဲဖောဥပဒေနဲ့အဲ့ဒီကဖြည့်ရစောလေးကတောင်းပန်ခါရန်ရှာတိကိုလက်တော်မှာလူများစုဖမ်းနေလက်တော်ကိုလာဝကေဥထားတဲ့ NLD အမေရိကလည်းမြရှိပါလေဟုတ်လားမထောက်ခင်မှာပြည်သူလက်တော်မှာဆိုလို့ရှိရင်ဒေါက်ကင်းစောက်ရဲ့အဆိုးကိုဟုတ်လားမေတ္တင်လောက်အတောင်ပါရပဲလုပ်ပါတယ်ဒေါက်ကင်းစောက်ရဲ့ကအကဲဖောအဆွဲတော်ဘင်္ဂလီများဆိုကြတော့ကိုလက်တော်မှာတောင်းပန်ထားပါတယ်ရန်ဆောင်ကိုအစိုးရသဘောဆောင်မှာပေါ်ပြရကဘင်္ဂလီကိုဖုတ်ပါအဆွဲတော်အဆွဲဖောကမများဘယ်လောက်ထိမတရားလေးဆိုတော့ဟုတ်လား
连连说保守光，连连说人大光，这个个奥尼亚山呢，democracy 啊，苏拉苏比给他看的呢，啊，香港海尼亚山呢，都可以稍微被主来着嘛，当不开的，当中啊当不开的，帮个里跟把光人家说，我们认为，啊，苏拉山那地方没贴，让他们都可以稍微过来，跟过路，老庄那嘛变贴下来，啊，过去啊，苏拉个。Allah ya kemba bangli segalung gun harap tung kapi ke yang ha montashap Allah ne singa ni tung le ni sikha ni tung le ni sikhana ni ka do bangade suraga Allah akemba do bangli segalung gun Allah mazung ma ke asa lu tung ba di asa sung ja chu le asa so African Rohingya Salvation Army Rohingya ke jang le Allah对不对？人家国现在不能，阿啥子搞弄个送的，对外天天的人家国，现在都是朋友拍了下来，真的像我冷完了没看呢？人家西巴拉，西巴拉不是喽，西巴拉不是喽，冷完没西巴，人家说真的嘛，得开人数吧的，人数真的咋办？让三百的咋的？带下不来，让我真的嘛，马上的他不带下吧不。ကိုရချောင်းစေဝဲကြီးစောဒီကိုလေးစိတ်တွေကနေကြီးရပါဘူးစေဝဲမကွေးအောင်လုပ်ရပါဘူးဘင်္ဂလီအကဲပါသမားကိစ္စထားအရိကိကိစ္စရခံပြီးမှမဟိပါဗျခိုင်စားမှမဟိပါဗျရဆိုင်မြန်မာနိုင်ငံအစိုးရတော့ပါဟလားမြန်မာနိုင်ငံတန်းစားပြီးတော့ပါအစားတကယ်ခင်းခေါင်းနေကိစ္စတို့ကိုဖိုက်ပါလေရတော့နဲ့ကျွန်တော်တို့မျိုးစုမျိုးသားတို့ရခိုင်တပင်းနေလုံးမှဟိမျိုးနေကြီးမှာဆန္ဒပါတဲ့ပုဂ္ဂိုလ်ပေါင်းတို့真的是下落了吧不哩？一百万年了吧不？一百万年了吧不？我这个啥？我是说了，为了好吧呀？咱们干的都包足够。啊，年给现咱们国家不像不要这个吧，不要这个吧？不要这个在真的路，闹里头一般现在把位的路上的路了不？要办路地卡，真的路办，啊，然后家看你们就那可能是现在吧，真的路一个。Allah terhen lai so ne lungi diga mai ka tu ka le to chin ne ba ye chin ne mu phe ra to ne a pa ba ye ya to ne ကျွန်တော်တို့ပါဆိုပါနောက်ကိုလေးတော့အပိုင်တညီတည်းတဲ့မျိုးစားရဲ့ကိစ္စတော့ဘာမလီရန်ကိုရောက်ဆိုင်ဖို့တော့ကျွန်တော်တို့ဖိနေထားတယ်ဟုတ်လားသူလူမျိုးကြီးအစိုးရဖိနေဆိုကိုရောက်ဆိုင်ဖို့တော့အပိုင်တညီတည်းတဲ့လူကပါမီဖိုက်ပါကောင်တော့ပြီးနေကိုချုပ်ပါရဲ့လေးစားပါရလို့အခုပဲတခိုင်တို့ခိုင်ကမြောက်ကိုပြီးရှိနိုင်ဖို့အတွက်ကိုယ်ကလည်းသမိုင်းမှုတွေပြင်ပညာဆောင်မှုတွေဆရာကြီးဥမ္မာပါတင်ကိုအလွန်တရာမှကျေးဇူးပါကရာတရှိပါရဲ့အခုတတိယအကေဖိုင်ပုဂ္ဂိုလ်ပုဂ္ဂိုလ်ကဥဒမေနောက်လည်းတခိုင်တို့ခိုင်ကဖို့ကိုတိတ်ပေါ်ဝင်တဲ့ပါလို့ဘယ်လို့တာလီရောက်ပါလို့တက္ကဆက်တတ်ပါလေအခုလေဘုရားဒါလုံးနေကြလေလို့ဆိုကားပြီဘုရားရခိုင်ပြည်အတွက်တိတ်ပေါ်ဝင်နေကြမဟုတ်ပါလားအခုတော့လေရခိုင်ပြည်ကအခုလည်းပါပဲလေရခိုင်သားအလုပ်ကိုရခိုင်သားလုပ်ပါရခိုင်သားအလုပ်ပါဆန္ဒပြရဲ့လုပ်တာတော့လုပ်ပါလေသာတော့လုပ်ပြီလို့ဆိုရပါဘူးလေရခိုင်ပြည်ကိုကျင်ဖို့အတွက်လုံးလုပ်ပြီလဲဆိုတာနော်ကျောင်းတော်ဘုရားဘောလည်းတော့ကအော်လိုပါဝင်ပြီးကိုဆန္ဒပြတဲ့ပုဂ္ဂိုလ်တွေကိုအလွယ်ကြီးကြီးတောင်းတယ်ဒါကြောင့်တပင်းလို့တို့တာဆန္ဒပြဖို့ဆန္ဒဖို့တဲ့ဘုရားဥစ္စာကအော်လိုမနေတဲ့မို့ကုသိုလ်တန်မြတ်နံတကွဆိုရမှုဒီဥစ္စာဒိဋ္ဌမှုတွေလောက်တော့ပါရဲ့အတော့မရင်ရတဲ့တော့အရှုံးရှုံးသောမွန်းနေတိကပါဝါပုဂ္ဂိုလ်မရှိကြလေဒါလည်းစိတ်ပြုံးလို့မှရှိရဲ့အဲဆောင်လို့တူတူတိကအခုလည်းအောက်ကိုမဲ့တဲ့ဆိုတော့ဆော်ရတတ်တဲ့တော့ဘုရားရောအလွန်တရာမှကျေးဇူးပါကရာတောင်းပါရဲ့နောက်နောက်လေးဤဖိုင်စိတ်ဆင်းမဲ့ဒီကိစ္စမပြီးမရှောင်းဥဒ္ဒရဆက်လက်တဲ့တိတ်ဖို့ဝင်ရပါစေလို့ဥဒ္ဒရတိုးပါရလင်္ကုံရှိပါရဲ့အားလုံးကိုကျေးဇူးပါကရာတောင်းပါရဲ့အခုတော့အခမ်းအနားကိုအဆုံးသတ်ရဖို့ဖြစ်တဲ့တော့
ဒီကိုယ်တိုင်များတော့အစိုးရလိုက်လို့ဖြစ်ပါရဲ့အလုံးစုံတည်ပြီးပါဖို့လက်ဆိုတတ်ပါဖို့နမပြေဖို့ဝန်ဆက်ဖက်သူများကိုယ်ပြန်နေဆောင်ခံစားအကန့်အသတ်တော်မလီအပြည့်သူများဒီလိုအကန့်အသတ်တော်မလီလူသမ်းမိတဲ့အကန့်အသတ်တော်မလီနော်ခေါ်တော်တော်မလီများ1980နဲ့နိုင်ငံတော်ဥပဒေနောက်ကြီးအာသာအကန့်အသတ်ဖွဲ့စားဘာမလီအကန့်အသတ်ဖွဲ့သူရှိအားလုံးကိုကျေးဇူးတောင်းပါရဲ့အခုကပေါင်းစားပြီး ဆန္ဒဘုဒ္ဓဘုရားကိုဘိစုမြောင်းပြင်လာလေးရပါရဲ့အားလုံးကျေးဇူးတောင်းပါ